Mandalay mah yeji do, tui do ha yeji do abi bano. Jono le aido no da chen le da ku lo ni do. Yeji do abi thalau be, chosa di bapse me nyapse me da chua yu di la. So yeji do abi da chua yu di la. Chosa mati piro mah dilo yu doka yau ni do piro. Amya me chen pian kong do abi so le chen. Jono ah, alu time si lo na jono yen lo jono ho ya. Jono be le awa mah niu ya. Uye le, but do do le, do ke jono jai de. Uu zo mi mau che de. เรียนแล้วมีมีรู้แล้วไม่ต้องอู้ดาแม้จิตเลยตัวรู้อย่างนี้ก้าวหน้าโหมันเลยอ่ะเนาะจิตเลยอ่ะตัวเจ้าเนาะเอาดาอัปรีเชทลงมาเลยอะไรรู้สรุปพี่น้องมาวนเปียวอ่ะตัวรู้ว่าอารมณ์เอาๆๆอยู่ในป่าไว้ตัวจิไล่ตัวสิทธิ์ตาริว่ามาวนกูจ้าราริออย่างมีตัดดิออะไรไม่บ่เนาะเย็นเนี่ยหมดบ่แก่เรามาป่าว่ากระโดดว่าโหเจ้าเนาะอันนี้ล่ะวะเนาะเอ้าเจ้าเนาะโหกอปี้ลงไปตินไล่ได้คาเจ้าเนาะสิทธิ์ตาริกูนี่อย่างไว้
ပါတယ်ဒါတည်နေတက်တာဘောနော်သူတို့ပြန်ပြီးတော့ကိုယုံလေးဒါရီပဲပါပါတယ်မမြမတမလို့ဟာအမြဲတမ်းကျွန်တော်မျှတာရယ်ခေါင်းလို့ဘယ်ဘက်မှမမြတ်ဘူးလို့ဒါအဲ့လိုမျိုးမှပို့ပြီးပြောတာပြောတယ်ဆိုတော့ကျွန်တော်အတိုင်းမြင်စီးလုံးဝရပါလေအဲ့လိုရန်ကျွန်တော်စစ်တိုက်နေရလည်းမဟုတ်ဘူးဗျာကျွန်တော်ဟိုရန်လူတွေလည်းမဟုတ်ဘူးတနိုင်ငံထဲမှာနေရလူတွေအဲ့လူတွေစီးလုံးကကျွန်တော်ပျော်ရအဲ့မြင်ကွင်းတော့ရန်ကျွန်တော်ပျော်တယ်ဘုံဘုံလေကျွန်တော်ချက်တယ်ဘုံဘုံရှင်းစေခဲ့တော့ရန်ချက်တာကျွန်တော်ဟိုစုံလဲစုံမှုရဘုံဘုံထိုင်ကိုကိုယ်တိုင်ကိုလည်း၃00လောက်ကြောက်ဘူးရထိုင်ပြီးတော့ဖုန်းဖုန်းချစ်တယ်ဖုန်းဖုန်းတွေ့ရပြီးတော့အဲ့လိုမျိုးပဲဟိုအဲဝန်ကြီးချုပ်အဲဦးစောမြမောင်လည်းတွေ့တယ်ဦးရဲလွန်လည်းတွေ့တယ်အဲဘိုးချုပ်တယောက်လည်းတွေ့တယ်စစ်သားတွေလည်းတွေ့တယ်အရင်မိသားတွေလည်းတွေ့တော့အရင်ချက်တွေရှိတယ်ဘာပြောလဲဒီလိုမျိုးကြီးစုပေါင်းသွားပြီးတော့အဲ့လိုမျိုးလုပ်တယ်အဲစီးလုံးမှုရောကျော်ပျော်တယ်ပျော်ရင်းနဲ့ဒါတော့ကျွန်တော်အမှုပညာရှင်တယောက်အနေနဲ့ကျွန်တော်ဒါစီးလုံးမှုကျွန်တော်လှုံ့ဆော်ပေးရမှာဒါကောင်းတာလေအဲ့တော့ဒီဟာဒီဇိုင်းလေးကိုလိုချင်တယ်လို့ပြောဖြစ်ဒီဒီဇိုင်းလေးတွေကိုကျွန်တော်ပို့ပေးပါဆိုအကုန်လုံးဘာရောသူတို့စိတ်ထဲမှာအကုန်လုံးကတကယ်ဘယ်ဘက်မှမရက်တဲ့လူတွေကစီးလုံးမှုလိုလားတယ်ပြောတယ်ကျွန်တော်တော့နိုင်ငံသားတယောက်ဖြစ်တယ်ဖြစ်တဲ့တည်းကကျွန်တော်စီးလုံးမှုအရင်လိုလားတယ်စီးလဲစီးလုံးစီခြင်းတယ်ကျွန်တော်ကတွေးခွဲတာကိုလည်းမကြိုက်ဘူးတုံးတာမဟုတ်ဘူးလေအဓိကတော့အဲ့မှာ comment တွေမှာသူတို့လာတယ်ပြောရမယ်ဗျာကျွန်တော်တွေ့ရတယ်အကုန်လုံးနိုင်ငံသားစစ်တွေလာဗျာအကုန်လုံးလည်းဟိုစီးလုံးကျင်းတဲ့လူတော်တော်များတယ်အဲ့တော့ပြောတယ်ဗျာကျွန်တော်ကျင်းတဲ့ဟိုလိုမျိုးဟာဘသူမှတော့ဘာမှတော့ရောမကြိုက်ဘူးဗျာအားလုံးစီးလုံးတဲ့ဟာမျိုးပြောတယ်အဲ့တော့အကုန်လုံး comment မှာအကုန်အားလုံးစီးလုံးတဲ့ဆိုတဲ့ဟာမျိုးပျော်ရည်ဆိုတဲ့ပီတိဖြစ်တဲ့ဟာကြီးချားတယ်ချားတယ်ချားပြီးတော့အဲ့လိုတကယ်တို့ဒီဇိုင်းလေးလုပ်ပြီးလာလည်းရှိရဲအခုအဲ့ဒါလေးသုံးပါရပါတယ်ကျွန်တော်အများနဲ့ကြိုးစားနေပါမယ်လို့ပြောချင်ပါတယ်မန်းလေးကျွန်တော်အားကြပါတယ်မန်းလေးသားတွေအကုန်လုံးလည်းကျွန်တော်ဒီကနေ appreciate လုပ်ပါတယ်